ရှင်းဆက်ရှင်မျိုးဆက်ចောင်းသားកောင်းဆောင်တွေမျိုးဆက်တဲ့ဘာကတာកောင်းဆောင်ကိုကျော်ကိုကိုနဲ့အဖွဲ့ဝင်တွေနိုင်ငံရေးလှုပ်ဖော်កံပြတ်တွေကကိုထွန်းမြောင်နေကိုရောက်ရှိလာကြပြီးကိုထွန်းမြောင်နဲ့တွေ့ဆုံခဲ့ကြပါတယ်ကိုထွန်းမြောင်ဟာ2009ရွှေဝါရောင်ဒေါ်လာရေးအတွင်းဥဆောင်ပါဝင်ခဲ့ပြီးအဲ့ဒီနောက်ပုံဆောင်ကအခုချိန်ထိလှုပ်ရှားမှုတွေအတွင်းဇက်တိုက်လှုပ်ဆောင်လာခဲ့သူတူဖြစ်ပါတယ်68မျိုးဆက်တွင်နဲ့မျိုးဆက်တဲ့ဘာကတာအဖွဲ့ဝင်တွေဟာအဲ့ဒီဂျိုဇိုဝဲဘီမှာအချင်းတော်တွင်ကနေပြန်လည်မလွတ်မြောက်လာသေးတဲ့ HRDB ကကိုမြင့်အေးရဲ့နေအိမ်ကိုတွားရောက်ခဲ့ကြပြီးကိုမြင့်အေးရဲ့ဇနီးတွေကိုတွေ့ဆုံအားပေးခဲ့ကြပါတယ်ဒီကတော့ဒီကနေ့လာတာလားဒါလေးနော်လူမလေးမောင်လေးငါတော့ဒုက္ခပဲဟုတ်လားငါလည်းလာတာလားမောင်မဆိုးတာတာရှိဝင်ဝင်နောက်ကြည့်လာအောင်ပါတော့ဖြည်းဖြည်းလေးပါကိုမြင့်ဟာလူခွင့်ရေးကာကွယ်မြင့်တင်သူများကွန်ရက် HRTV မှတာဝန်ရှိသူတူဦးဖြစ်ပြီး2008ခုနှစ်အတွင်းရွှေပြည်သာမြို့နယ်ကြက်ခိုင်ဖွံ့ဖြိုးရေးအသင်းယုံဘုံဖောက်ခွဲမှုနဲ့ပတ်သက်ပြီးမတရားဆွဆွဲခံရကထောင်ဒဏ်နှစ်ရှည်ချမှတ်ခံထားရသူဖြစ်ပါတယ်မြေထောင်းတာတော့မှစာကြည့်လို့ဆက်ဖို့ခုလောက်မကြည့်တော့ဘူးခုလောက်ပါဘူးအခုချိန်ထိကိုမြင့်အေးဟာအချင်းတော်တွင်ဆက်လက်ရှိနေပြီးလူငယ်ချမ်းသာဝင်ပေးတဲ့အထဲမှာတော့မပါဝင်နိုင်သေးတဲ့လူခွင့်ရေးအတွက်တိုက်ပွဲဝင်နေသူတူဖြစ်ကသူနဲ့အတူကြံရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်လာရေးအတွက်ပြင်ပမှာရှိနေတဲ့နိုင်ငံရေးလှုပ်ဖော်ကိန်းဘက်တွေနဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေကတောင်းဆိုမှုတွေဇက်တိုက်ပြုလုပ်နေကြတာဖြစ်ပါတယ်ရှင်။